တချို့မိမိဖေဖေတွေရရှိတယ်မပေါင်းပါဘူးတယောက်တည်းပဲเนาะအသွားနဲ့ဟိုဆိုရဲမသွားနဲ့ဟိုလူနဲ့ဆိုရဲမပေါင်းဘူးအဲ့ဒါမားပါတယ်သူတယောက်တည်းပဲနေတယ်တယောက်တည်းပဲခစားတယောက်တည်းပဲဆိုတာမျိုးဖြစ်လာတယ်စိတ်မဝင်စားဘူးဆိုတတိထားပါ question မေးတတ်အောင်လဲကိုကမေးမယ်သူ့ကိုလဲ question မေးခိုင်းမယ်သူ question မေးတဲ့အခါမှာလဲမိမိဖေဖေတို့ကဖြေတတ်အောင်လေ့ကျင့်ထားမယ်ဘာလို့စာရိပ်ပဲဖတ်ထားမယ် knowledge ရှိအောင်လို့ဆိုတာမသူတို့ကကလေးကကတိကတ္တမေးပါလေအောက်ချုပ်ပေါင်းတဲ့ပုံစံမျိုးဖြစ်နေတာမျိုးကိုရတဲ့အဲဘယ်လို management လုပ်ပေးရမလဲဆိုတာမျိုးမိထားပါရဲ့ချိန်ခင်ဗျာဟုတ်တယ်ဒါပေးရမယ်เนาะဆိုတော့အနိုင်ကျင့်တယ်လို့ပေါ့ဒီကလေးကအားငယ်သွားနိုင်တယ်အဲ့လိုအားငယ်တဲ့စိတ်မျိုးကိုကျမတို့မမွေးပါဘူးเนาะအဲ့ဒါအိုင်ဒီယာဖြစ်ဖြစ်ပါလိမ့်ရှင်စကားမပြောတတ်တဲ့ကလေးလေးတွေကိုပေါ့เนาะဘယ်လိုသင်ပေးရမလဲဆိုတာနဲ့ပတ်သက်ဒီချိန်ကြီးအကြံဉာဏ်လေးကိုတောင်းထားပါရဲ့ချိန်ခင်ဗျာနားများမကြားလို့လားနားစစ်ပြီးလားဒါလေးအရေးကြီးပါတယ်နားစစ်လို့ချင်းနားမကြားရင်သူစကားမပြောကြဘူးအေဂျီစတက်မဲ့ကလေးတွေအတွက်ပေါ့နော် social development ကိုဘလို့ပြင်ဆင်ပေးသင့်ပါတယ်ဆိုပြီးထားပါလေဟုတ်ကြွကြွစွာနဲ့အဲ့ဒီ KG တွေကိုကြွားဖို့လိုပါတယ်ဘဝကြီးတွေကိုခါရဲတူရင်ကော့ပြီးဝင်သွားတဲ့သဘောမျိုးကိုဖန်တီးပေးပါC-Firm, caring for well-being.